သာသနာတော်နှစ်2550ခုနှစ်ခောဇာတက္ကရာ1368ခုနှစ်ဘုဒ္ဓဟိမန္တဆောင်းလူဆောင်းတွင်ကာလနတော်လာဇန်နှစ်ရက်2006ခုနှစ်စက်တလပိုင်းနိုဝင်ဘာလ20ရက်တနင်္လာနေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့စံကြောင်မြို့နယ်စံကြောင်သီရိမင်္ဂလာလမ်းကံမြေကျောင်းတက်ကြီးအတွင်မှာဆင်ရင်ကျင့်ပါတဲ့ဓမ္မတပင်အဲကနိဓမ္မတပင်မတ္တိတူတန်းကြတဲ့ခုပုဂ္ဂိုလ်ဒီမှာလငယ်တဲ့လကဘဝဟောင်းမှာဘဝတူပြောင်းသွားရှာတဲ့တန်သမီးတို့ရဲ့အနန္တဂုဏ်ကြီးကျေးဇူးရှင်ဖြစ်တဲ့ဒေါ်တင်တင်အသက်60နှစ်ရှိတဲ့တော်တင်တဲ့သမီးတော်ကိုရည်စိုးပြီးတော့ချမ်းရစ်တဲ့သားသမီးမြေမြတ်တို့ကဓမ္မသဘင်လူတန်းတာပေါ့တရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပြောတရားကိုမြတ်နိုးတရားကိုထမိုးထားနေရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပါပြုလုပ်တဲ့ဓမ္မဒါနတရားအလူအမရဒါနအမြဲနိဗ္ဗာန်အလူဝဲကြီး၌ဟောကြားအပ်သောပိဋကသုံးပုံတို့တွင်အဘိဓမ္မာပိဋကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့သည်ပဋ္ဌာန်းတရားတော်တွေကပစ္စယဒေတာ24ပစ္စယတတ္တိတတ္တိကြီးကြီးပဲအများနာနေအောင်ဟောတာခဏိတတ္တမမြောက်ခொနယနေ့မြောက်တရားပွဲပေါ့ခொနယနေ့ခொနယညမြောက်တရားပွဲကမ္မပစ္စယောဝိပါကပစ္စယောအာဟာရပစ္စယောပေါ်တယ်ဒါပေမဲ့မနေ့ကပြောခဲ့တာအာတိဝနာလေးနဲ့နည်းနည်းပြန်ပြောမှပို့ပြီးတော့အဆင်ပြေပါဒီတရားတော်မြတ်ကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးဟောကြားတော်မူခဲ့တဲ့တရားတော်ဖြစ်နေသောကြောင့်တရားတော်ကိုမဟောသေးမီမနာသေးမီတရားပိုင်ရှင်အစစ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးအာကုန်တော်ပေါ်လေအာယုံပြုပြီးတော့လည်းအုပ်ချီမှုရှိခိုးကြပါဘူးဆိုနမောတသဗ္ဗဂဝန္တောအရဟတောသမ္မာတံဗုဒ္ဓံသာနမောတသဗ္ဗဂဝန္တောအရဟတောသမ္မာတံဗုဒ္ဓံသာနမောတသဗ္ဗဂဝန္တောအရဟတောသမ္မာတံဗုဒ္ဓံသာဗဂဝတောဘုံတော်၆စုံကျေးဇူးကုန်နေပြည့်စုံတယ်ပြည့်စုံတော်မူပါ၏ထသောဘဂဝန္တောလောကရသုံးရဘုံသုံးဌာနံကိလေသာမန္တမြကိုတခုမကြံပယ်လန်ထွေးအံတော်မူပြီးပါပြီထတော်အရဟတော1500ကိလေသာယံသူအပေါင်းတို့ကိုအရဟတမေတ္တံလျက်ဖြင့်ချိုးဖြတ်သတ်ဖြတ်လဲသတ်ဖြတ်တော်မူပြီးပါပြီထတော်အရဟတောတန္တရာဆက်ဤအကံွက်ဖြစ်ကုန်သောဘုံညာပိသင်္ခါရအဘုံညာပိသင်္ခါရအနင်္စာမိသင်္ခါရကိုဆိုအပ်ကုန်သောတန္တရာဆက်သင်္ခါရအကံကွက်တို့ကိုချိုးဖြက်လဲချိုးဖြက်တော်မူပြီးပါပြီထသောအရဟံတော်စိတ်ကိုယ်အယနိုင်မကောင်းမှုတွေမှန်သမျှကိုကိုယ်တော်ဖြင့်လဲပြုတော်မမူနှုတ်တော်ဖြင့်လဲပြောတော်မမူစိတ်တော်ဖြင့်လဲကြံစီလဲကြံစီတော်မမူတတ်ပါပြီထသောအရဟံတော်လူနာမြမတတ္တဝါအပေါင်းတို့ဤပူဇော်ဥခိုင်ရှိခိုးခြင်းကလည်းထိုက်တန်လေထိုက်တန်တော်မူပါ၏ထတော်သမ္မာတံဗုဒ္ဓံတံသစ္ဆန်လေးပါမြတ်တရားကိုပိုင်းခြားထင်းထင်းကိုယ်တော်တိုင်သိမြင်လေသိမြင်တော်မူပြီးပါ၏ထတော်တတဗုဒ္ဓတံထိုသစ္ဆန်လေးပါတရားသိမြင်ဘုရားရှင်ကိုယ်တော်မြတ်ကြည်အားမေဖျားတပိတော်ဤနောအမကံတရားဟောနာပြီးယံခွာ၍ချမ်းသာလူလာဘုရားတပိတော်များတို့ဤနမောယုသိမြတ်တို့လက်အုပ်မိုး၍ရှ िख ုဥညုချင်းသည်အထုဘဝတိစင်စစ်မတွေ့အမှန်ပင်ဖြစ်ပါစေသတည်းအိမိနာဗုဒ္ဓပဏာမိနာဤသို့ဘုရားရှင်အားရှ िख ုရအကြောင်းဖြစ်သောပဏာမစေတနာကြောင့်မေမအောင်သေးငယ်အောင်ရွေးတင်၍အောင်မြင်ရမျိုးတရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးငယ်အောင်ရွေးတင်၍အောင်မြင်ရမျိုးတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အား
Saya mingalan kwen bat natan yaman apang ong yong ong ya ong mingaladi. Adu wawandu miyaji lakha maluen lakdo sasa madwe amamien piyabazi dati. ญาติโยมญาติโกและอุชิโมสิกขุโดลันตันตะอาปิตะเมงลาในตองสุปิโอปิรเตยะโตโหจะนายะสุโซดบุริมาปุริมากุตตะลันธรรมังปิสิมานังปิสิมานังกุตตะลันันธรรมานังอาติวนะปิสิยนะปิสิยบุริมาปุริมาอกุตตะลันธรรมังปิสิมานังปิสิมานังอกุตตะลันันธรรมานังอาติวนะปิสิยนะปิสิยบุริมาปุริมากริยะปยากะดา ปุริมานังปุริมานังกริยาปยากตานังอาติวนะปิสิยนะปิสิยชิสิกะนัสสิกุจีสุปิฏฐะบันตติเนจีสุปิฏฐะเลยสออาติวนะตัตติอาติวนะตัตติอนันตระปิสิเนปโยเกตาเลยชิเลสกุวิญญาณดาตุตันตะเมยตกะสะธรรมานังสะนิสะติอะภิอนันตระปิสิเนปโยเกตาเลยชิ อนันตระธรรมนันตระตรงนั้นเลยสิทธิ์อสินแม้เจซุปิฏฐะโหตรงอ่ะชื่อสิทธิ์เนี่ยนอกสิทธิ์ชื่อสิทธิ์เนี่ยนอกสิทธิ์เจซุปิฏฐะตัวเนี่ยญาณมากุตุกะเนี่ยอภยังกตะโกเจซุปิฏฐะกุตุกะเนี่ยกุตุเจซุปิฏฐะอกุตุกะเนี่ยอกุตุเจซุปิฏฐะอกุตุกะเนี่ยอภยังกตะเจซุปิฏฐะอภยังกตะก็อภยังกตะเจซุปิฏฐะอภยังกตะก็กุตุโกเจซุปิฏฐะโหลธรรมตุเลยอสินอันพิ่นไหนเลยบอกละ ธรรมดุเลสิทธิ์อสินตันผิดไหนเนี่ยไม่ตีได้สิทธิ์ปေါ်ลาနိုင်တယ်ဒါစိတ်အစဉ်တန်းကိုပြောတယ်မပြတ်တန်းစိတ်အစဉ်ဖြစ်တယ်ခဏိအာသေဝနကြတော့ဓာတုဓာတ်ပြုတ်လာကုသိုလ်စိတ်တွေကိုနောက်ကကုသိုလ်စိတ်ကုသိုလ်စိတ်ရှေ့ကုသိုလ်စိတ်တွေကနောက်ကုသိုလ်စိတ်တွေကိုခြေစူးပြုတ်ပြီးအာသေဝနအထုံအားကောင်းရှေ့အကုသိုလ်စိတ်တွေကနောက်အကုသိုလ်စိတ်တွေကိုခြေစူးပြုတ်သွားသည်အထုံအားကောင်း ကရိယာပြာကတာစိတ်တွေကနောက်ကရိယာပြာကတာစိတ်တွေကိုဇောတွေဇောတွေအာသေဝနအထုံအားကောင်းအောင်အမင်္ဂရပုရိမာနိဇောနာနိပစ္စည်းမနဇောနာနလို့ဇောလို့သုံးပါပေါ့လေခုငယ်ကလေးကစိတ်ကလေးဟာတစ်ခုလည်းမဟုတ်ပါဘူးအစဉ်တိုင်းဖြစ်နေတာအဲ့ဒီအစဉ်တိုင်းဖြစ်နေတာမှာကိုယ်စိတ်ကဘာလေးထင်လိုက်တော့လို့ဆိုတော့စိတ်ကလေးတွေကတစ်ခုပြီးတစ်ခုပြီးတစ်ခုပြီးတစ်ခုဖြစ်နေတာတော့ဟုတ်ပြီ ဒါပေမဲ့လို့ငယ်တုန်းကစိတ်ကတစ်မျိုးအရွယ်ရောက်တော့စိတ်ကတစ်မျိုးအခုစိတ်ကတစ်မျိုးမအိတ်ခင်စိတ်ကတစ်မျိုးအိတ်တော့စိတ်ကတစ်မျိုးအိတ်ရကနိုးတော့စိတ်ကတစ်မျိုးဒါလူတိုင်းသိတယ်အနန္တရပစ္စည်းတမန္တရပစ္စည်းလူတိုင်းသိတယ်ဘုရားဘာသာဝင်တိုင်းသိတယ်ဘုရားဘာသာဝင်မဟုတ်တဲ့ပုဂ္ဂိုလ်တွေလည်းသိတယ်ဘာလို့ဆိုစိတ်တွေကတစ်မျိုးပြီးတစ်မျိုးပါဖြစ်နေပြောင်းနေတာ ငယ်တုန်းကစိတ်အခုမရှိတော့အခုစိတ်လည်းနောင်ရှိအောင်မှာမဟုတ်တော့အခုပြောရင်ပြောရင်ကိုစိတ်တွေကဘာဖြစ်နေလဲပြောင်းနေတာအဲ့ဒါမသိဘူးလားသိလားဟေ့ငယ်တုန်းကစိတ်ခုစိတ်မဟုတ်တော့ငယ်တုန်းကကိုယ်စိတ်နဲ့အခုကိုယ်စိတ်နဲ့တူလားမတူတော့ပါဘူးငယ်တုန်းကစိတ်နဲ့အခုစိတ်နဲ့မတူတာလားငယ်တုန်းကကိုယ်စိတ်နဲ့အခုကိုယ်စိတ်နဲ့မတူတာလားမေးတယ်မေးခွန်းကိုသိချင်တဲ့ပုံပေါ့ဟုတ်လား ငယ်တုန်းကစိတ်နဲ့အခုစိတ်နဲ့မတူတာလားငယ်တုန်းကကိုယ်စိတ်နဲ့အခုကိုယ်စိတ်နဲ့မတူတာလားကိုလို့ပြောလို့သူတို့လက်မခံသူတို့အစွဲကြီးစွဲထားတာငါအတ္တဆိုတာကိုငါလို့ဘာသာပြန်ထားတာဟုတ်ငယ်တုန်းကစိတ်နဲ့အခုစိတ်နဲ့မတူတာလားပြောင်းနေတာမတူတာကိုသိတာလားငယ်တုန်းကငါစိတ်နဲ့အခုငါစိတ်နဲ့မတူတာကိုပြောင်းနေတာကိုသိတာလားပြောင်းနေတာ စိတ်တွေပြောင်းနေမှန်းတော့သိသည်အရင်တုန်းကစိတ်အခုစိတ်ပြောင်းမှန်းသိသည်အရင်တုန်းကငါစိတ်အခုငါစိတ်ပြောင်းမှန်းသိသည်မပြောင်းတာကငါရှင်းလားဝိပဿနာအားထုတ်ခြင်းလဲဆိုအဲ့ဒါပဲစိတ်တွေပြောင်းမှန်းသိတယ်တဲ့စိတ်တွေပြောင်းမှန်းသိတယ်တဲ့အိုးသာသနာနဲ့ပတ်သက်သည်ဖြစ်စီမပတ်သက်သည်ဖြစ်စီတချို့ပုဂ္ဂိုလ်တွေစိတ်တွေပြောင်းနေတာသိတယ်ဖြစ်ချင်းပြည့်ချင်းပြောင်းနေတာအကုန်သိတယ် ยุคนี้เปลี่ยนเลยนี่ล่ะอกုံติดิดาใบแม้งาลีไม่เปลี่ยนบ่าหุล่ะโอ้ตูรอกองโนญั่นเนี่ยซึนซาสิทธิ์ดิผิดๆๆๆๆๆๆยุคนี้ผิดๆๆๆๆๆเนี่ยหมู่อเยจิดาล่ะงาไม่บาบ่อเยจิดาล่ะงาไม่บาบ่อเยจิดา
ဟုတ်လားဖြစ်ချင်းပြည့်ချင်းအနိစ္စတွေမြင်နေသည်ဒုက္ခတွေမြင်နေသည်အနတ္တတွေမြင်နေသည်ဆိုပြီးတော့ဟေးငါယုတ်တွေဖြစ်ပြနေတယ်ငါနံတွေဖြစ်ပြနေတယ်ဘာသူမြင်တာလဲငါမြင်တာလို့မြင်တဲ့ဘက်ကလည်းငါပါနေသည်အမြင်ခံရတဲ့ဘက်ကယုံနံတွေပြောင်းနေမယ်ငါမပြောင်းဘူးဆိုတာတွေကပါနေသည်သဘောပေါက်လားရုပ်နံဓမ္မသင်္ခါရတွေရဲ့ဖြစ်ချင်းပြည့်ချင်းကိုမြင်ရမယ်ဘာပြုတ်ဖို့ငါလည်းပြု
bisyo he tu re ma nga ba di lobha ko nga lou pi do aitha yong ni ko chai ni di dhotha ko nga lou pi do anaitha yong ni ko chi ni di hoh la moha awaisa ko nga lou pi do misat da yong ni ko ma ti bae ne chi ni di lobha dhotha moha ko nga lou ni da a yong ni ka le akutu phit sia aitha yong anaitha yong misat da yong ni phit ni da nga pe ma cha do hindu pe ma nga lou ni da ayun cha do nga lou sia ma shi do hu de ayun ma nga lou sia ma shi bi me nga ayun lo lou cha yan di atta de ma ka ataniya so da win la di hout la de kai nan cha do lobha ko nga lou de lobha ye chai sia aitha yun ko nga ha lo lou de Dhodha ko nga lukde, dhodha ye machai siya ko ayo jaro, nga ayo lo lukde. Moha ko nga lukde, moha ye machai siya ayo ngoro, nga ayo no. Moha ye mati siya ayo ngoro, nga ayo lo lukde. Adda ni si ni di, adda ni ya ni si ni di. Hong da. He du ne ayo, beha ko ne sai. Beha ko ne sai ne. Ayo ngo ko ne sai ne ti ni, dhe gheran jaro ayo ko ne ma sai. He do them and nga bade, he do go, nga look me, the gayan jaro, he do a, nga maho, nga mesido, nga painari, nga painari, si de, nga painet tenea, mesido da. Ayunga si ni de. Nga painet tene, ayunga si ni de, the gayan jaro, painet antena, ayung si de, nga, ma painu, nga mesido, nga painale, senna kubioda. โอ้ตุรกองโนเตยอัธรดาอายุเมปิรพิชินพิชินโนโกจีณีติดาใบเมเมจีณีเรงากะโลภะเนเมณีดาเนญาจีหุล่ะญีตอเนนคุเปียวดาญีเนเนาะโอ้ตุรกองโนกุตุตัมมันเปกโกจีไลซัมมาลูเรปะตูลูราง้ากะฮอดาโกง้าปิสีโกง้าลูรา ဟုတ်လားတကယ်တမ်းကျတော့အာလောဘကိုငါလုပ်နေတာအာလောဘဖြစ်တာပြတ်တာစိတ်တွေဖြစ်တာပြတ်တာမြင်ရတဲ့ငါမပြတ်ဘူးခွေတော့ငါမပြတ်တော့လीဒီပစ္စည်းတို့လို့မကွဲခင်ကလည်းငါဖန်ကွဲကွဲသွားတော့လေငါဖန်ကွဲဖန်ကွဲကကွဲကြည့်သွားတဲ့အချိန်ငါမကွဲဘူးဖန်ကွဲကွဲတာကိုမြင်ရမှာလားငါကွဲတာကိုမြင်ရမှာလားငါကွဲဖို့အရေးကြီးတာဖန်ကွဲကွဲပြီးငါမကွဲလို့ခေါင်းခေါက်တာတွေတပုတ်ကြီး ဟုတ်လားတလောကလုံးဝုန်းဝုန်းနဲ့ပျက်စီးနေပြီမဲ့ငါမပျက်စီးလို့ဒုက္ခရောက်နေတာနိဗ္ဗာန်မရောက်ဘူးရှင်းလားဟေ့တလောကလုံးပျက်စီးပြိုကွဲတာကဓမ္မသဘောကြိုးစားပြီးခွဲရမှာကဘာကိုခွဲမှာငါကိုခွဲမှာငါဘယ်လောက်ခိုင်နေအောင်မေးကိုမခွဲခြင်းသမ ्या ခိုင်သည်ရှင်းလားဝိပဿနာရှင်းနေနော် ဘာပြောချင်လို့လဲဆိုတော့အော်ဟိတုပစ္စယောအရမဏပစ္စယောဟောလာဘုံနေဘုရားရှင်ကိုတော့မြတ်ကြီးရဲ့ဉာဏ်တော့ဘယ်လို့မှမပြီးပါဘူးကိုဉာဏ်လေးပစ္စည်းပတိလောက်ကလေးနေပဲကိုစဉ်းစားတာအရသာရှိဆုံးတော့အာလောဘကိုငါလုတ်ပြီးတော့ငါကနေပြီးတော့ဟောဒီပစ္စည်းလေးကိုငါလူချင်းတဲ့ပုဂ္ဂိုလ်ကိုလူလိုက်ပြီးပစ္စည်းကလည်းအာယုံအလူကငါနဲ့အာယုံအာယုံလေးကိုငါဟာငါနဲ့ဆိုင်တယ်လို့နှစ်ထပ်ကွန်းစွ
ဒီကြတော့လေအိုးအရှင်ဘုရားကလည်းအာယုံကလည်းဖြစ်ပြဟုတ်တယ်မလားလူဝယ်ပစ္စည်းကလည်းဖြစ်ပြတပည့်တော်ကလည်းဖြစ်ပြဖြစ်ပြဆိုတဲ့လူကောင်းကြီးတည်ပြရတာမဟုတ်ငါငါငါပ
Faduga nga nelo me masire nga go ahulung haro kwe. Sire yung nangu li masire nga atenyi tenaro kana kana biyogu bare shui bo miyye li chidang kwa dan piyene li li. How do mula? Only go miyelo zidu lulu na kwe kwe hota li. Mauta ya kwe chinyara mo toto mimi li ne. Ara badin da kam hota ra shahu mulwe mu. โอ้งบยอเป็ดลีโกเมียนลุบพี่รอซีนี่เลยนี่อุ้มแม่โกเมียนลุบพี่รอซีนี่เลยชุยโบเมียนเลยฉีดั้งกวาดั้งเปลี่ยนเลยดงๆๆอ่าเมียนฉีดั้งอ่ะเปลี่ยนไล่ตาบดุซ่องเฮ้งาชุยโบเมียนอ่ะปี้ไล่ตาบดุปี้โกโกโกเมียนถิ่นพี่รอโกโกโกอเปมันขันนี่จ้ะดางาเมียนตัวล่ะเฮ้งลออ่านล้อบ้างโกงาลุบพี่รอลุเด่เนี่ยมาเรางาล้อบ้างโกงาลุบพี่รอ งาลูนี่ดางาปิสิลีโกงาลูดาเอาล่ะงาลูจีนเนี่ยปกโกโกงาลูดาลาไล่ตีเดเมียนเนี่ยเปกโกโกลูดาดิโลอมุธมะอายุธมะฮ้ออกงเวงกงอศีลล่ะโอ้ตูรอกงโหลูเรตูโกปี้จุยไล่ยะเดอะยะดาลูเรตูโกปี้จุยไล่ยะดางาลูดาบ่ฮอกอันโลบางาปิสิลูดาบ่ฮอกกูเนี่ยส่งตะเหมอบงบายถูกล่ะ โอ้ดูพระญาติคนเมียจิกเวอลองดอบวชกระเดียเมียนน้องบ่งบายเล็ดดิฉิเดอัตตะเลไปหากูงาป่ายเนทิงบาลูกงาบ่ปายมุทินาเลปิสิกูงาบ่ปายนามะหุป่ายเนลุทินทาเดงามะชิโลหุล่ะสรรสรรเลยเนาะสรรสรรเลยเนาะสิทธิ์ดิเลบาဖြစ်เนี่ยเป็ดนี่ญาติ อนันตรธรรมนันดาอายุนี่แหละเป็ดนี่จ๋าดาเว้ยดาใบแม้บลาเป็ดดานี่ก็มีๆสิทธิ์แท้มางาปานิฏัตติหุล่ะอายุเนี่ยมาแหละงาปานิฏัตติโลภโทสะโมหะอันโลภอันโทสะอันโมหะนี่ก็งาทิ้งนี่จ๋าดิมะเนไตเมตตาปุติอารโทสะก็งาลุกนี่ดิหุล่ะ โอ้ตูรอกองงาก็อ้าทุบลูกงาก็ถုံน่ะบ่ฮู้อาโลภะก็ถုံน่ะบีไม่รู้เว้ยไม่นี่ไหนอาโทสะก็ถုံน่ะบีมิตรน่ะบ่ว่าเว้ยไม่นี่ไหนอาโมหะก็ถုံน่ะดีเตียนอ้าไม่ทุบเว้ยไม่นี่ไหนงาดิหลูดิปกโกดิตัตวะดิก็อ้าทุบดาบ่ฮู้งาดิปกโกดิตัตวะดิหลูดิก็ถ่ายแยกมาอ้าทุบเดทินนาอาโมหะก็ถ่ายแยกอ้าทุบเดไม่ทิน အချိန်မရွေးအထုတ်တယ်လို့မြင်သွားကြ၄ခုကြီးရှင်းလားတော့ဘောင်းတယ်နော်အိုးသူတော့ကောင်းလို့ဟေတုပစ္စယောအာရမဏပစ္စယောအဓိပတိပစ္စယောအနန္တရပစ္စယောတမန္တရပစ္စယောသွားပြီသွားပြီစိတ်တွေဖြစ်နေလိုက်တာအစဉ်သဟာဇာတပစ္စယောအိညာမေညာပစ္စယောနေတယပစ္စယောဥပနေတယပစ္စယောပုရိဇာတပစ္စယောသရပစ္စယောဟောအကုန်လုံးအကုန်လုံးဖြစ်နေရုပ်တွေနဲ့ရုပ်ကလည်း two process နဲ့ two ဒီဖစ်စကောပရိုဆက်ဆရာလေဒီယုတ်စင်ကလေသူ့ဟာသူစိတ်စင်ကလေသူ့ဟာသူဖြစ်တာကိုမမြင်ဘူးလားမြင်လားဖသူကမြင်တာမြင်သွားပြီငါကတရားနာရင်နဲ့ငါမလွတ်ပါဟုတ်လားအခုဘဟုတုတ္တရှိလိုက်တော့ဘဟုတုတ္တညာနေပေါ်သွားပြီရှင်းတော့ကစဉ်းစားဘသူစီကကြားဘူးနားဝမ်းမဟုတ်ဘူးနဲ့ကိုဟာကိုတွေးလာတာကစိတ်နာမရညာဟောလို့ပြောလို့ဖတ်လို့သိတာက ตุฏฐมยญญ์ဟိငါတိသွားပြီမဟုတ်ဘယ်သူတိတာတုฏฐมยญญ์ညာငါတိသွားတာစိတ်နာမယญญ์နဲ့တိသွားတာသဘောပေါက်ရင်ဘာဝနာမယญญ์နဲ့တိသွားတာအိုးတကယ်တိသွားရင်စိတ်ထဲရှင်းသွားပြီဖြစ်ဒါမြင်အနန္တရပစ္စယောတမန္တရပစ္စယောအနန္တရပစ္စယောတမန္တရပစ္စယောစိတ်တွေအစဉ်အစဉ်ဖြည့်ဖြည့်ပြည့်ပြည့်နေကြ၄ခုကြီးဖြည့်ဖြည့်ပြည့်ပြည့်နေကြ၄ခုကြီး โอ้ตูรองกองโนสิทธิ์อสินเป็ดแท้มากูก็บลูอ้าถုံมาเลยกุโตสิกกะลิผิดอ๋ออ้าถုံหุล่ะชิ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 กุโตฤาก็นอกๆกุโตฤาก็อ้าก้องลาบีชิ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 กุโตฤาก็นอกๆกุโตฤาก็อ้าก้องลาบีไม่ติได้อะไรอย่างไม่แม้ได้อะไรอย่างตุยเวได้อะไรอย่างชิชิไม่ติตรงน่ะผิดกระเดอ้ากุโตฤาก็อะคุที่ไม่ติได้ลูกอ้ากุโตฤาเสร็จอ้าก้องหนีบียินทวนล่ะมึง
ရှင်းစိတ်ကနောက်စိတ်ကိုတဲ့မချတော့အဖြစ်ကျေးဇူးပြုတာကတတ်တာရှင်းစိတ်မရှိတော့မှနောက်စိတ်ကလေးဖြစ်အောင်မရှိတော့အဖြစ်ကျေးဇူးပြုတာကတတ်တာရှင်းစိတ်တဲ့ကဓာတ်တွေကနောက်စိတ်ထဲကဓာတ်တွေဘာဓာတ်လဲကုသိုလ်ဓာတ်ဟုတ်လားရှင်းစိတ်တဲ့ကဓာတ်ကောင်းလေးတွေကနောက်စိတ်ဓာတ်ကောင်းတွေတို့အောင်ခေပြောမယ်တလို့ပြောမယ်တချို့ကလာလာမီးမှာလေမီးခြင်းနဲ့မီးမှာပေါ့ အရှင်ဖြတ်ရှင်းစိတ်ကနောက်စိတ်ထဲမှာနောက်စိတ်ကြီးကိုဘယ်လိုကြီးကြီးအောင်လုပ်လိုက်တာလဲဘယ်လိုကြီးအကောင်းအောင်လုပ်လိုက်တာလဲဟုတ်လားကဲတလို့ပြောမယ်ရေချိုးတယ်ကွနေပူပူရေချိုးတယ်ဟုတ်ပြီနော်ဟိုခဏကတည်းကအပူအိုက်နေတာရေချိုးတယ်တစ်ခွက်ချိုးရုံနဲ့အေးလားပြက်ကနေတော့အေးသွားတယ်တစ်ခွက်ချိုးတာနဲ့နောက်တစ်ခွက်ချိုးတာကနောက်ထပ်တစ်ခွက်ချိုးတာကလောင်းရင်လောင်းရင်လောင်းရင်လောင်းရ
lena. Taka, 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 adi unalo kodi. Hola. The bobola. Elum your kudo say the kudo say the kudo zori, kudo zori, kudo witty, elum your taka taka pion josa. Edija, a buri babili. Masida Mahuno, Kanago, Bushi, Ye Chuba, Mialo Babidwa. Loma Mialo. Edwara Mupia, eh? Hola. Hey, Eramanamli, the moves away. Let the Mari Payani, let the Mari Sidney. Furniture looked at duty, the Pribogan looked at duty. A young Matuna Tema. Tatadene Biaula. Hallo, Ale. Taka, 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 ding. Now, so taka, taka, ding, like a man. Hey, like a Ulu Yaro. Now, so call the Old Mona, like a lady. Like a Ulu Yamaso, Ole, Ole, or Bibi Kesa. O duro gondo kudu kuduri tongue di shido, edi kuduri naga, wibatana kuduri seka tongadi. Logi kudu dana kudu, dina kudu, tamara kudu, edi kuduri le tong kidida bari. Wibatana kuduri tong kanarai kanarai kidida gimi. O duro gondo edo kidida kinking kinking layagani, now so lega o the lo. Aria met kuduji jaduabi. Kubiora nani nani. She daha no no dago Jesus beauty. Hola. Ah, Jimia. A little namely, the Bobia, Dali Poyon to Loso. Tabido, Yam went on below Lomade. The little Ninian not called Dwajin, a town zone. Now, town zone. The Manuda Doa Jama Puerto Kubushima called Dwaban. O Jongo, digam, O Jongo, baby, my Yabes can see. Only Yevas can bogo Mahoba. Who my Jong Maisi, Jong Queda? Jong Queda is where you dig a dynamite jewel in a setup. Who my drum machine and chopped on you, Balola, and drum machine and power, line leaf your body. Ain't you, Balola, Jews are tape, you know, any Jews are in my yanny body, eh? They become we swear lad. Who drum machine and power daddy about. And the lemma about the lemma about him, Ali. Jews are tape, bro. Yanny go no balota. Tetara. Jude male, yan. Eddie powder at him, Ali. Send a mina kubiota. O duro gondo, kawi whip, kwe yaga, ni bido. Gawe, chowdi kwe, kwe, ni yaga, ni bido. A dali, show me like a meeting. Jews are yanny babuda. Tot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 one. Dian, Buga, Hoyan, Budian, Buga, Hoyan, Abu, Chena. Yan, the Kune, the Kugado, Anandra, a chamashi, Sendivadi. A chamashi, Sendivadi, Dabimet, that diga, Badadi, Tradwadi, Budeda. Mijiga, Budeda, Miga, Budeda, Eddie Budeda, Dibe, Yan Long. Yanni, Bienidana, Daddy Bienidana. Erago Adiwanalu Kori. Chena. Don't, Anandra, the Manandra, the Emma, but Abu Dhabi Padwani. Eddie Abu Dhabi got, but Temado, he, Yan Anero, Yan Anedal of Bidi. Who a telly of Yan Aga? Yan Ledwa Babuda. Pogue Tradwabi, Gili Dago, Pogue Sada, Eda. Hola. We better not met Yan Ye, Yan Aye, Aria Menya, Yan Aye, Quadi. We better not mention ye, young Aga, Pepe, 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 Pepe,
ปวนนี่แหละปวนนี่แหละสักกะสักกะไอ้นี่ญาณฎัตติยะตวนนี่ล่ะกิเลสตานี่ก็คว่ถั่วตัวออกอปุฎัตติบาဖြစ်တယ်ตวนนี่ล่ะเด้นောက်ဆုံးอริยะมัญญัญเนี่ยจะไล่ย่อวิปัตตนะแม้อ้าเนี่ยอริยะมัญญัญอ้าเนี่ยยันอาจินตุเตล่ะบายกั่วถั่วตัวจုတ်ตองนี้ตะคูลงอะหลุอะหลุอะหลุกิเลสตาจုတ်ตองนี้บาဖြစ်ตัวแหละရှင်းหลังครูပြောတာဒါမြင့်အချိန်ရှိတဲ့ွေ ထထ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 ထ
ွင်ကိုမှန်အောင်မယ်။ဩသူတော်ကောင်းတို့အဲ့တလို့အာသေဝနာပစ္စည်းတွေကထုံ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 သွားပါသည်။သဘောပေါက်လား။အဲ့ဒီထုံသွားအဲ့ဒီထုံသွားတော့အဓိကအဖြစ်အဲ့ဒီအာသေဝနာရှေ့ကုသိုလ်စိတ်ကနောက်ကုသိုလ်စိတ်စိတ်နော်စိတ်နော်ရှိကုသိုလ်စိတ်ကနောက်ကုသိုလ်စိတ်ရှိကုသိုလ်စိတ်ကနောက်ကုသိုလ်စိတ်အဲ့လိုကျေစုပြုသွားတဲ့နေရာမှာဝိပဿနာမဲ့ကုသိုလ်စိတ်ကနောက်ဆုံးနာမည်တွေဘလို့ပြောင်းပြောင်းကုသရဘူးဟုတ်လားကုသရဘူးကနေနောက်မဲ့ညာအကုန်လုံးဘလို့ပဲပြောင်းပြောင်းယံအားပဲအဲ့ဒီယံအားလေးကိုပြောပြပါအဲ့ဒီယံအားဟာဘုသူယံအားလင်းတို့မေးခြင်းအော်ကြည်စမ်းမဟုတ်အတုံးလိုလိုကြောက်တောင်ကြီးခွဲတော့လေဒီရန်အားပါပဲဟုတ်လားမကြည်နဲ့လို့သူများအဆောက်အဦတွေခွဲခြင်းတော့လေဟုတ်လားပုရိမာပုရိမာကုသလဓမ္မပစ္စည်းမာနပစ္စည်းမာနကုသလနံဓမ္မနံအာသေဝနပစ္စယောဘာရီအာသေဝနဓာတ်တွေဖြစ်တာလဲဆိုရင်ကာမပစ္စယောတိကံကံဟုတ်လားအဲ့ဒီစိတ်ထဲမှာကုသိုလ်စိတ်ထဲမှာဘာလေးပါတာလဲကံကမ္မပစ္စယောတိကုသလံကုသလံကမ္မံဝိဘာဂနံခန္ဓာနံကတ္တဒါစရူပနံကမ္မပစ္စယေနပစ္စယောစေတနာတံပြုတ်ကခန္ဓာဓမ္မနံတံသမုဋ္ဌာနံနိစ္စရူပနံကမ္မပစ္စယေနပစ္စယောနားလေအောင်ပြောရင်ရမ်းမုံထဲမှာအပူဓာတ်ပါတလို့ဟောဒီစိတ်ထဲမှာဗာဒကလေးပါနေတာစေတနာစေတနာရှင်းတာသေးသေးချာချာတိုက်တိုက်တွန်းတွန်းတောင်းတောင်းပမှန်ပြောပါလေနိဗ္ဗာန်ရောက်ခြင်းစေတနာကောင်းစေတနာကောင်းရင်ကောင်းတဲ့နိဗ္ဗာန်ရောက်သည်စေတနာကောင်းရင်ကောင်းတဲ့ဗြဟ္မပြည်ရောက်သည်စေတနာကောင်းရင်ကောင်းတဲ့နတ်ပြည်ရောက်သည်စေတနာကောင်းရင်ကောင်းတဲ့လူပြည်ရောက်သည်စေတနာကောင်းရင်အပေလေးပုံကြကုန်မကြ။အိုသူတော်ကောင်းတို့တရားအထုတ်တယ်ဆိုတာစေတနာကောင်းလေးမွေးရတာရှင်းလားစေတနာဟံဘိခဝေကမ္မဝရာမိဝခဏိကစေတနာလေးနာနဲ့ခတိကစေတနာလေးခဏတိုင်းခဏတိုင်းစေတနာကောင်းနေမှာတော့ဘာမှပူစရာမလိုခုပြောတာဟုတ်တယ်နော်ဒါမြင့်တရားအထုတ်တယ်ဆိုတာဂဏိကမ္မပစ္စယောနဲ့ပြောရင်ဘာလို့တာစေတနာကောင်းဟေးလောဘဖြစ်နေတာကိုစေတနာကောင်းလေးဝင်လိုက်စမ်းမှာဘာပြောင်းသွားမှာအလောဘပြောင်းသွားကိုယ်ကအတင်းယူမယ်ယူမယ်ဖြစ်နေတာစေတနာကောင်းလေးဝင်လိုက်ပါဖြစ်တယ်ပေးမယ်ဖြစ်သွားတာအလောဘဒေါသဝင်နေတာဒေါသဝင်နေတာကိုစေတနာကောင်းလေးဝင်လိုက်စမ်းမှဘာလေးပြောင်းသွားမယ်အဒေါသပြောင်းသွားပြီမောဟဖြစ်နေတာလေးကိုစေတနာကောင်းလေးဝင်လိုက်စမ်းမှဘာပြောင်းသွားမည်အိုးသူတော်ကောင်းတို့တရားအထုတ်တာဘာလောက်တာမွေးဘူးလားတက္ကလောကလုံးမှာငါ့လောက်စေတနာကောင်းတဲ့သူရှိဘူးလို့ပြောရလားအဲ့ဒါကြောင့်နိဗ္ဗာန်နဲ့မတန်တာအဲ့ဒါကြောင့်နိဗ္ဗာန်နဲ့စေတနာကောင်းဆိုတာဘာလဲလို့မေးရင်ဘသူဘောဖြစ်ဖြစ်စေတနာကောင်းလိုက်စမ်းပါဘသူဘောဖြစ်ဖြစ်အော်ဒါမင်းလက်မပါတဲ့သူလက်ကောက်ပေးရမလားဟမ်ပေးရမလားဟုတ်တယ်မေပြောသေးတယ်အရှင်ဘုရားတဲ့လက်ကောက်ကြီးမျက်နှာမလိုက်ပါနဲ့တဲ့ဟင်းချိန်လေးပါနေလဲလုပ်ပါအောင်စေတနာကောင်းဖို့ဆိုတာညံလေးနဲ့တွဲရပြန်သည်ဟုတ်လား
Kudokan kudokan sura nyamabare kudokan shidi, nyambare kudokan shidi, nyambare kudu sinanga dali, nekban yogi teya atolo yadi, nyamabayan teyamapi. The matapipi, we but the napipi, nyamabayan teyamapi. Oh, nyambaramabara kanatagwe, sinanali going. Hotamula, kekusina going, alone, same being lapila. A little pure yam. Lumumu say it with we, Sidana Sidana Tade Sodali. Go Sidana Gono Aji, Sidana Gones when you do rain it. Yaroma Veta Yan, do rain and Madame Moody. Sidana the Ludaine, Madame the Maho, Dane Sidana Tanabo, Yeji the Hola Dane Sidana Tanabo. โอ้ตูรองกองโลสีตนากองนี่ถ่าไล่ซ้ํามาตูกองน่ะไม่กองน่ะกูเนี่ยไม่ใช่เนิบันยกพุทธาสิทธิ์ศีลกูเว้สีตนากองถ่าดีหุล่ะอเมบ่ออภิบ่อต้าบ่อตะมีบ่อเข็มบ่อหยอกยาบ่อสนีไม่ยาบ่อเฮ้อกุลุงบ่ดําเมขัดดอกละขัดตาเว้อะเชิญพะย่ารู้ว่าพุ่งนี่ตะบี้ดอกรู้ว่าลูดิเผียโลกมันเนียดากูสีตนากูดิดิเม มาตีได้นี่บ่เนาะสอกายขันยะยารอมาเว้ยเตยขันยะขัดเด้บลูเมียขันยะขัดตรงเปียวได้บ่ไกลโอ้ตูรองกองโนโกก็สีตนากองๆท้าลีลีโกโกสีตนาต้องเปลี่ยนมาตบอจะอีสีตนากองบ่หอบบาลี ดูพระเจ้าจึงกรณีอย่างนี้ลองดอกเว้ยเหมี่ยวเม้บวชนี่ท่านบวชยกเท่กันนี่เตยล่ะเราก้องถุเลยถุโลต้วยจะนี่ดาเนาะต้วยเสร็จปะพี่ลั้นปะนี่ดิต้วยเสร็จฉะพี่เนาะหุล่ะชินน่ะเอาล่ะก้องมะล่ะอ๋อโหอ่ะเหมี่ยวฮะโหอ่ะเหมี่ยวไอ้ตัวสิทธิ์ดะก้องสีตนากองนี่เนี่ยถုံลานแก่ดา กั้นนี่ถုံลานเนี่ยกุตุรีถုံลานดาโกอาติวนะเอลุสีตนากองนี่โกเอ้อกัมมะปิสยอลุขอติเห็นตัวล่ะเตยจินเนี่ยสุดาเอ้อดาริบาลุเปล่าจินน่ะไม่ยุ่งไม่ชิเนี่ยปะทั้นบาลีโดอีย่างเจยุ่งล่ะสีตนากุสีตนากองกุสีตนากูอภิเลไม่ติไหนอมีเลไม่ติไหน ตาตมีเนี่ยมติไหนกุศลนากูตุ๊ญะตันโบท้าโบนี่นี่ตาตากุศลนากูตุ๊ญะอติมัตปิ้วโกโกมะด้วยหลุไรหลุไรหากุศลนาตุ๊ญะอติมัตปิ้วดาขันญินทีอติมัตปิ้วโกนี่นี่ตาตาตีดองตีดองไม่ตีบูมีบะเยศีรณาตาตมีไม่ตีบูหอดมะล่ะมีบะเดศีรณาไม่จีบล่ะจีล่ะมีบะเยศีรณาตาตมีไม่ตีบาเลตาตมีเยศีรณา ไม่ว่าไม่ตีบูไม่ตีบูอมลีตาฤตมีฤสัจฉ์เนี่ยอสิทธิ์โตตงงงงตะยีเนี่ยลาลาပြောเลยพ่อมวยเอ้อภีรีตาศีรณะไม่ตีบูตมีศีรณะไม่ตีบูเฮ็ดตาเฮ็ดตมีบาผิดโดดเปล่าเลยพ่อมวยอ่ะอคุติตอกโดอมลีตาฤตมีฤศีรณะไม่ตีบูคุติเฉโดโดอติญเปล่าโดไอ้มลีบาเนี่ยอมีเอ้ตาชาจ้วยบาเมตมีชาจ้วยบาเมไอ้มาดิกงกงมองมองซะตอกณีซ้ํามาอมีเอซุ ยาตาตมีศีรณะมีบ่น้ำมะเลหุล่ะโอ้ตูรองกองโนศีรณะกองท้าเดตูรองกองโซเดปกโกดิตะพี้พี้เนี่ยตูรองกองดัดดิย่อตวาดาโกศีรณะโกตุญะตันโบมะท้าโลโซบิ่ดย่อตวาจะลีกองอีอะเยจีดากะโกศีรณะตุญะแลมะติไหนตันโบแลมะท้าไหนโกศีรณะโกติบีโกตันโบท้าโบอะเยจีดิเอ้อดาเตยอ้าถุดา ဟုတ်လားကိုယ်စေတနာကိုသိပြီးကိုတရားကိုအားထုတ်လိုက်စမ်းပါအိုးကံကောင်းရင်အကျိုးပေးကောင်းတယ်ကံဆိုးရင်အကျိုးပေးဆိုးတယ်လို့ပြောစရာကိုမလိုဘူးကိုကိုယ်နိုင်သိတယ်ဟုတ်လားကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ဒါပေမဲ့ကြည့်လိုက်တော့ကောင်းတာလုပ်ရင်နဲ့ကောင်းတာမဖြစ်တာကိုကြုံရသည်ဟုတ်တယ်မလား ကောင်းတာအခုလုပ်ရတာနဲ့အခုအကျိုးမပေးရင်စိတ်ထဲမှာကတိကအောင်မယုံဘူး။ဘာမယုံတာလဲကံကံရဲ့အကျိုးကိုမယုံတာ။
Kain kaya jogo mayong no nyamba ba do di sirna makau do jobe ka le chechen lalai ni maho. Hongla. Makau na lo yin makau na chone makau na kau na lo yin kau na pide makau na lo yin makau na pide makau na lo bi me tu nyamba ti on lo yin makau na. มันผิดผู้เหตุสู่ภิโรเตญญะ มันก้องน่ะนี่ผิดดําเนี่ยดาเมกุตุลุบดาเยอกุตุลุบดาเยเบหาเมียนอีกกูเมียนลูกกูคันคันบ่ฮอดดมล่ะกูนี้ลูกตูนี้นี้บ่ตบบ่ปอกเด้อเนาะโอตูรองก้องโนสิทธิ์แท้มางามะบาอายุเนมางามะบาตะเกสิทธิ์แท้ปานีดากะบะดุสีตนาရှင်းตัวล่ะไอ้ดิสีตนากองบ่อะด้วยญานนี้ลองไปดี ตัตตวริยะตริตมะรีปัญญาญาณนี้ลองไปดีสิทธิ์ก้องสิทธิ์ก้องเจตนากองสิทธิ์ก้องสุดาเอตากองเนี่ยดัดดินเนี่ยต้วยได้เจตนาไอ้ดิเจตนากองนี้ตันตาชื่อนี้ดีมั้ยอาชิญพะยาตะบี้ดอกกุตุทุ่งญินมาเด้กุตุก็บลุลุ่ออกมาโตเตยต้วนนามาล่ะมะอ้ายหยอมมะนายาบุล่ะพะยาชิโคออกมาล่ะมะอ้ายหยอมชิโคโลไม่อยากไม่ชิโคโลไม่อยากบุล่ะซี้ต้วนออกมาล่ะยิตตาต้วนออกมาล่ะโลเม တကယ်ကုသိုလ်ဖြစ်ခြင်းရင်ဘယ်သွားဘာလုံးမလဲလို့မေးစေတနာကောင်းဘာကောင်းလဲစေတနာကောင်းယုံလားတချို့ကဟိုသွားမှကုသိုလ်ဖြစ်တယ်ထင်သည်ဒီသွားမှကုသိုလ်ဖြစ်တယ်ထင်သည်ဒါလေးလုံးမှကုသိုလ်ဖြစ်တယ်ထင်သည်ရှင်းတာဟိုဟိုဒီဒီသွားတာမသွားတာလုပ်တာမလုပ်တာအဓိကမဟုတ်ဘာလေးအဓိက စေတနာကောင်းလေးအဓိကညံကောင်းလို့စေတနာကောင်းသွားရင်အိုးသူတော်ကောင်းတို့ဟိုလုံးဒီလုံးပြောစရာမလိုကုသိုလ်ရမယ့်နေရာကိုမသွားဘဲမနေနိုင်ဟုတ်လားတကယ်ညံပါလို့စေတနာလေးကောင်းသွားရင်ကုသိုလ်ရမယ့်တရားပွဲကိုမလာဘဲမနေနိုင်မသွားဘဲမနေနိုင်ကုသိုလ်ရမယ့်အလုံမျိုးကိုမလုပ်ဘဲကိုမနေနိုင် ကုသိုလ်ရမယ့်အပြောမျိုးကိုမပြောဘဲကိုမနေနိုင်ကုသိုလ်ရမယ့်အစဉ်းစားမျိုးကိုမစဉ်းစားဘဲမနေနိုင်အဲ့ဒါလို့မနေနိုင်လို့လုပ်နေတဲ့အလုံမျိုးကိုကုသိုလ်အာတုဏဇောတိစောနေတယ်လို့ခေါ်သည်ကုသိုလ်ကံလေးကောင်းနေတယ်လို့ပြောသည်တရားအလုံးအားထုတ်နေတယ်လို့ခေါ်သည်ဟိုသူတော်ကောင်းတို့နိဗ္ဗာန်ရောက်ခြင်းရင်စေတနာကောင်းမွေးလို့ငါကုသိုလ်တွေမလုပ်ဘဲမနေနိုင်ဖြစ်နေပလားကုသိုလ်တွေမပြောဘဲမန
အခုတော့ဟုတ်ပေါင်းဘာလို့အခုတော့ဟုတ်ပေါင်းအကုသိုလ်တွေကိုမလုပ်ဖဲမနေနိုင်အကုသိုလ်တွေကိုမပြောဖဲမနေနိုင်အကုသိုလ်တွေကိုမကြံစီဖဲမနေနိုင်အကုသိုလ်ဖြစ်မဲ့နေရာမသွားဖဲအကုသိုလ်ဖြစ်မဲ့ဟာတွေကိုမကြည့်ဖဲအဲ့ဒါကံမကောင်းဟုတ်လားအယေကုသလံကုသလံကမ္မံဝိပါကနံခန္ဓာနံကတ္တဒါသရူပနံကမ္မပစ္စိနပစ္စယောရှေးရှေးဖြစ်ခဲ့ဘူးတဲ့ကံတွေကအိုးအတ္တဝနတတ္တိနဲ့ဆက်ခါဆက်ခါစိတ်တွေမှာကပ်ပါလာတော့အဲ့ဒီတတ္တိတွေနဲ့နောင်အကြာကြီးနေတော့အကျိုးပေးသည်စေတနာတံပြုတ်ကနံစေတနာတံပြုတ်ကနံဓမ္မနံကတ္တစေတယနာတံပြုတ်ကနံဓမ္မနံတံသမုဋ္ဌာနံနိသရူပနံကမ္မပစ္စိနပစ္စယောဖြစ်တိုင်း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 စိတ်ကလေးမှဝိပဿနာစိတ်ဖြစ်နေကံကောင်းနေပြီပေါ့ကွညံပါတော့အဲ့ဒီအချိန်မှာယုတ်တွေမကြည့်ဘူးလားကြည်လားသူဖြစ်တဲ့ယုတ်တွေကလည်းရှင်းနေတာပဲတဲ့အပူအေးမလွန်ခဲ့တော့မြတ်မြတ်တတစေတနာလေးနဲ့မြတ်မြတ်တတစိတ်ကောင်းလေးဖြစ်သွားရင်အဲ့ဒီစိတ်ကြောင့်ဖြစ်တဲ့ယုတ်တွေကလည်းပဲပထဝီဆိုလဲမာရာပြော့တာမလွန်ခဲ့တော့တေဇောဆိုလဲပူတာအေးတာမလွန်ခဲ့တော့ဘူးတဲ့ဝါယောဆိုလဲတွန်းတန်ငြိမ်တာမလွန်ခဲ့တော့မြတ်မြတ်မြတ်နေတာညနေတာဟုတ်လားအိုးသူတော်ကောင်းတို့အဲ့ဒီမှာဒီစိတ်ကောင်းစေတနာကောင်းတို့ကုသိုလ်ဖြစ်ကုသိုလ်ကြောင့်ဖြစ်တဲ့ကုသိုလ်စေတသရုပ်တွေကလည်းအကုန်လုံးကောင်းရနေကုန်ပြီဘာကောင်းတာလဲမေးကုသိုလ်လိုကောင်းတာမျိုးမဟုတ်အိဋ္ဌာယုံလိုကောင်းတာမျိုးမဟုတ်ဘူးပါလေညီမြနေတာ
Abu ini ni mianlu, mara biola ni mianlu, luda ni na ni mianlu, yoga, macam siapa dah, tuan bang dah, yoga macam ni mianlu, yoga macam siapa, yoga ni mian, yoga macam siapa, macam siapa bu, kalau mau biola macam mana, kangkang lu jawa, kangkang lu meh, kangkang ye, aju bi, kau meh kangkang ye, aju bi kau meh. Chechen lenge ne ajobe kong nyan le gong yi kutsi kong lo go ajobe kong le di o kutu si pide khama miyana le go bale palau ayok so so ji kong la de hong la miyana le go ji la de len la de let la de era bha phe lo kutu si chao kutu si chao yuk ji kong la de su na kuna biore no abu ee bhanya miya dwara no hong la elu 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 teke lo si so ji dama dhoda su ro abu ee miya la Paduwa kaitwa di. Apuwa kaitwa do. Oh, pertama. Mena yi abake ngasa do ye dwa. Hada mula. Oh, dhani step bido dhoda pshin ye angane bido tu dwa da lo. Edape. Edape. Apu ee manjiro da. Shen la kubyo da. Odeyana parita abang turo gong lo kankau ang chusa lai sama. Eri kan li kong ye kucha chen le achubi kong di nao lebe. Ajobe kau di non lupa deh sura, betul jang pih dah lupa di tanah ni re wibasai jang. Non napih deh sura, bapih dah napih di tanah ni re wibasai jang. Hongla. Non jamah pih deh sura le jamah di tanah ni me wibasai jang. Tanjang mo kama besayo biro, wibaga besayo, wibaga arubino kanda wibasai no, wibaga arubino kanda. Vibhaga sadaro khanda arubina Enya menyang vibhaga besiyena besiyo Vibhasi di tatabe pshetwaro Paritani si di tatabe Pshetwaro na kanyang vibhasi di pshetwaro Oduro gauno kudokan loyen lu paritani na paritani Pshama paritani eri paritani ko vibhasi lo khodi Vibhasi sakoba bo Adi dekane lupri dani, namri dani, pri dani sih segoba dekane. Lupri dani sih pih bi, namri dani sih pih bi, jema pri dani sih pih bi, eri pri dani sih pih me. Nombor satu, yau pri dani sih me, pih me pri dani sih mio, cecen le wibasih dia pih ne bi. Hongla, ada dua dua cecen Yesus piu ni lah. Wibaga, sadaro kanda arubina, enya menyang, arubina enya menyang tak. Vibhaga besiyena besiyo O duro gongdo vibha sikdego vibha besi nene biobadi Vibhaga besi Oh, khu, mi jiwa hume Sirena gong yin sik gong ne sara yong la Sik gong yin kan gong ne sara yong la Dekhe yong la Dekhe yong ne no Kan gong yin ajubi gong ne sara yong la Kan cecen piu ye, cecen jubi deh sura yong la. Peniama ku mion la lepian senza. Kamu takkan datang mandi tinjang, hula. Zana datang mandi tinjang, wibadat datang mandi tinjang. Oh duro gongdo kan kanye jogo yong. Belok yong apa le? Ku kanya yang tu mian apa mian bu, hula. Ku kanya yang tu mian go. Tumyari sani yae manalu Mashibu edidaha Sirna gong Nyambare sirna gong Yongla Miji gong Perunga sa yongla Perunga sa yongla Oh Paya ayabaya shikobi zidwa yon Pautere miyan lusi yongwabi payangu Yongwabi tayangu Yongwabi tangangu Oh, kuka dua biro amali, payah ni le, sekolah ni, sono ni le, kene pan ni le, lu le. Oh, suri dong bi zee dua yang, kuyang lu tay mizah zee de zee lu mibie. Pau de ya le, zee we ya le, malabu, ngui ya le, leng dua di le, yang la kuka na. Dua zee kue ba, aju bi ni kan, tada ajang ni kan. Ku sirna kong yin. Sirna kong yin chima chachin chanda ni lewe. Sirna kong yin sik kong di sik kong yin kudu sik pshin ni bhi. Kudu sik pyung ni dhamiya ku jina pyo ni bhi. Bidi dhamna ta di ne.
ไอ้ดาอโจไปเว้ยหุล่ะขณะใดขณะใดอาจารย์อโจกันย่องผิดนี่แหละอโจไปดิไอ้ดาโกกูเมียนอองจี้ไล่ซ้ํามาเมียนไหนไม่เมียนไหนจี้โหเตียนอัธุเดขามานี่เตียนอัธุเดโลไปเปล่าดาบ่ตรุโลเปล่าอีเนาะตะญ้าถ่ายเนี่ยขามานี่ญาแลอี้เป็ดทายอกิจินจินตุตุตุเปล่ามีโล ตัวเองจองเปียวน่ะน้ําไม่ท่องเนี่ยกัดนี่ไอ้ห่าเนาะน้ําท่องเนี่ยอ่ะอมลีมะเนี่ยซ้อเยอะเลยถ่ายอ่ะนี่ลีหน่อยเตียนถ่ายมีสรุปว่าผิดเนาะง่ายอยู่ไงเด้อเกสิทธิ์จีได้ล่ะไม่จีတော့ဘူးง่ายပြီးတော့ထသွားမလန်းဆမ်းမှုยกလည်းမလန်းတော့ဟုတ်လားစေတနာမကောင်းတော့ကံမကောင်းတော့အကျိုးပဲမကောင်းဘူးဗောဟုတ်လား အမလီဒါကတော်ပါသေးတယ်အိတ်ငိုက်တာကအမလီကိစ္စမရှိဘူးငိုက်ပျော်သွားငုတ်တော့ကိစ္စမရှိဘူးဘာတွေခေါ်လို့ခေါ်မှမသိဘာတွေပြောလို့ပြောမှမသိမှတ်လို့လည်းမရရှုလို့လည်းမရအိုးတဏှာကြီးထိုင်ရတာနာကျင်ကြိုက်ခဲအိတ်ငိုက်လို့ပျော်သွားတာကမှတော်သေးတယ်ငုတ်တော့ကြီးအနာခံနေရဟုတ်လားငုတ်တော့ကြီးအနာခံနေရတာ โอ้ตูรองกองโนอนาคันเนยะดานาจินไก่แค่ผิดนี่ดาอโจเบกองล่ะซูล่ะฮะโหอะยินบวชก็อกุโตจองซูนี่ดาล่ะอคุโกสีตนากองไม่ရှိโลดาเอ้บี้ดาเวอะน่ะโซเลยกูสีตนาไม่กองโนกูขันขันบ่ตะบ่ปองโอ้ตูรองกองโนสึกกองนี้เนี่ยตริวริยะญานนี่อากองโนถ่ายนี่ดิยัดนี่ดิต้วนนี่ดิเลี้ยงนี่ดิโอ้จี้ไล ဘလို့ခေါ်မလဲအတိဖြစ်တဲ့ခေါ်မလားဘလို့ခေါ်မလဲအိုးဖြက်ဖြက်လက်လက်တွတ်တွတ်လက်လက်နဲ့နေကြီးသားဟုတ်လားဒီမေယောဂီလေးဖြက်ဖြက်လက်လက်တွတ်တွတ်လက်လက်ပေါ့ပေါ့တွတ်တွတ်ပါပါသွားတဲ့လူရဲ့တုံလေးတုံလေးသွားတဲ့သူရဲ့ဘသူကစိတ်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 အားပိုကောင်းဟောအေးဒါကြောင့်မို့သူတို့เนาะတရားအထုတ်ရင်ဖြည်းဖြည်းသွားနေကြစိတ်ကောင်းလေးထားလိုက်စမ်းမှာစေတနာကောင်းလေးထားလိုက်စမ်းမှာစိတ
Ajobe kaumi kama besyo wibaga besyo biro. Ahara besyo. Gabalika ahara besyo di. Gabalika no ahara imata kayata. Ahara besyena besyo. Hodumuna. Nadukua. Arubino. Hodumuna. Arubino ahara. Tambio daganan sa damanan. Dan the botanin sa rubanan. Ahara besyena besyo. Ahara namyoshi di. Asa atau yuk ahara le shi di. Say ahara le shi di. Asa atau yuk ahara ga. O alu alu pyu bi sahara di. O duro gano ko sa nira ayada maho. Ahara go sara. Tane tane ko sa nira ayada maho bale. Ahara go sara. O le anere luga chehenga di le sabi like sama. Shenda. O ku akata ne le ane le ayame dasa sa. Ku patawi ane patawi yame hale sa. Peru adaru bo. O duro gondo asa adau sada divini. Kana goji go ataupan pure ahara go sa ye. Kana goji lo adago chi sa. Hodomola. Amali kana goa si bain pieni vi kuri sa rong wada. Kuri sa rong acho se ne. Amali taimana in taimiyama erijama waishore de mayaro. Asoji garega ahara go nale. Dagera jaro cho chen sangan ka apango sa ni ramaho. Chuchin sanga kapan, a yada digo, but do a sanida le novaga with a nago, nabido sanida. Hongla, a yeji de noza galumbiona. Chuchin sanga kapan, shabo jome hadigo, novaga with a nago, nabi shane sanida. Novaga with a nago, nabido, yesine chi sanida. Novaga with a nago, nabido. Atanigo chi not on sanida. Eddie dang sani jana, dege asado sada gabalu sayama, kana goji tau bambo, gabali garo aharo, imada gayada, ahara besiena besio. Eddie adilineda sayi, yuri simbi lang,
Yodi Tabaya Miyadwabi, Eddie Yok Tabaya Miyade Boguha Bosin de Yato, Lulu Yadwari. Nyangau Dwari. Yok Aharango Sala in Sama, Dabi Dada Ahara Tidiga, Dadawari Aharago, Tiwi, Miwi, Nijaya, Ligo E, Luyobi, and the Shinabo. Ahara machine, and there? Machimu. Yok Aharaga Asa Dab Gabli Kara Ahara. Na Aharaga Pata Ahara Ye, Sirena Ahara Ye, Winya. Ahara ye, ahara domyo, adomyo le. Ahara domyo, patna ahara go, butu sana le me ye, widena ga lalan sani. Ayo ne, si ne, so patna li shi mura. Eddie patna li ne, so ne kaima, ayo ye, ayada go, butu asada, widena ga sani da. Sidena li shi de. Eddie sidena lego, butu asani da, sidena gan lego, noga amu yani bani, lukshada liga. Sanida, Kayagan, Wazigan, Monogan, Pija, Lego E. Hola. O Durogono, Winyan, Sig Lego, Shisig Lego, Nosigiga. Sanida, the Kuzi, Gidwaye, than not this is Chuma Biobia. O Durogono, Yok Hadale Shidi, Nan Hadale Shidi, Hodano. Kanagoji, Yogon, Nayoshinido, Yok Hadale, those on Mabe, Nan Hadale, those on Mabe, the Gay Pioro, Yok Hadaga, Yoku, you, which is Ubira. Asado Sala Yellow, Six Chanda, etc. I only sold with a Pada Guzanida. Hung down. The Ganajado, Asado go to Little Missy Lam, oh, Mena Lambido Dwarez Radi, Bazane Messiah, the Inne Uno Valley, Sidon and Sanida. Winyane Sanida, Edadomio Harari Shidi. You Hara Sadi, Nan Hara Sadi, Amyan Nale on Lulene, Pioye. Eh, Asado Sai. Oh, Nibunyazari Chan, we don't know. Namiozaru, Anazaru, Masane, no? Hola. Anna Lujuda Le Masane, the that day. Namiolo Chantabido Le Masane, Babile. The that day. Namiolo Chantare, so you quit. Pali Chanta, Tubo, we must have Modemasa Yoga Pedirabo. Loba Gide do Namiota de no. Oh, Loba Gide do Mia, you Macham would hardly marry Zibo, waiter. Oh, that is the boy where happy about it. Hey, check your son. Sayo them got not is the boy already. Nabi did they that woman, a chin, they that was a data. Hodamula. Lelasasa Samala, a dobo Samala. Nalasasa Sada, ye, Nabi Sada, ye, beha, twido di Nabi Sado, twido, machin Sado. To do well. One on Gola Ume. Hola. Mata, Hara Saye. Lalasata Samara, Dobo Samara. While the machine dobo demand Lalasata, Kanago Toba Yunisa. Hola. Yoga Hanagule, Lalasasa, Adobo Masane, Nan Hanagule, Lalasasa, Adobo Masane. Oh, Nan Harasa, Adobo Shila. I think I'm a negri and I'm a chinata. And a Lalasasa, Adobo. I'm going to do my own. I'm going to do my own. Do you know you are? Young man, eh? Young man, eh? Kone, lalasasala, adobo la. Oh, hola. Oh, Diana, brother, about Duro Gondo, Ubo Dere, Ubo Saubi, so ye. Sana na yi matoke, Gabali, Garo, Aharo, Shidemula. Ahara, if I tell by Hirane. Teara, Yokohara, Sayara. Sana na yi matoke. Yokohara, Sayara. Nyanli vai, nya vai, ekha ni jaro bhasadi. Yoga hara saru yamala. Mayaro bhasa. Kone. Singha hara ni saja ligo I lala sasala adu bula. Pisuk banyansa yodama tata tata vipadadi. Vipadana shure madde atakde chekdo bio. Vipadana nyan suradi padugo sani ra ayongo. Sanida, Eddie Ayonga, Pisso Banyansa, your dama, Tata Data, Vipadani, Vipadanayan, Sanide Ayonga, Lala Sasa. Pshidang, Ayonego, the Mienidago, Vipadana, Ato de Cordi. O Duro Gondo, Ato Bo Saye, Paha Vipadanama, Mayavani. Hola, Vipadanayan, Pitching, and Blue Same. Hola. Let us ascend a door upon it. Be a Zara, be man.
Aduh bu pi orang lu tak di deh no. Kau dah mula ngabi deh. Oh ikau ne. Ngaji kiri sam lah hi, ngaji cendol kiri sam lah tu lor. Kau ne ngaji cendol sam ni dah. Adik ngabi deh ngaji cendol kau nalung dah ni mah deh tak deh deh hari sih deh. Kau lah. Si deh mula. Dah hari sah je mah ni nana milih cendol ni ne. Ikan ni mah bari cendol sam ni jara. Oh, eh, sejak masa ini ngah bayi, ngah cinta, cinta dari gua balik ni jadi, tukar ni jadi, aku tu pihup nyabi. Cina aku biasa, yuk hara gua le, lala sasa zaba, na hara gua le, lala sasa zaba, segala wibat na lalu lalu dia soal dia, lala lala sah ni dia, lala sasa sah ni dia, oh dulu aku tu dah bawa balik sama, hula, di mana cinta dari aku tu lagi dok. Binari, orang tuh lu dongan lu kebiru tuh biru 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 ni. Amali tuh orang biru ni kaya ni dua. Tuh orang ni lu ke dia tuh ni lah kaya ni tuh ni lah. Orang lu ke dia tuh ni le, usah deh boh aku tu lu ke dia tuh ni. Nanti nak kopi ada, tenai biru. Nak boleh sih diri, hamba. Tanya atau dia sudah tiba di no, hamba. Lala sasa sasa ya, masih ulang sih. Jom lah, panakah sami. Lala sasa sasa ya le sih di, lala sasa masanya, datang terang le, doka ya omi. Kau hati ya mano, hamba. Lala sasa sura mua mua yuwa biya lulu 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 biya rama ho. Ho bino? Lala sasa masabe ato bau saye tantara le omi doka ya omi. Yung la. Tanya ato de sura pa gong li muya ma. Si gong li muya ati nyan si tada uriya tadi tamari bianya. Edi duro gong dati si de si gali si gong yin kan gong mi. Kan gong yin luk tamiya gong mi, biyo tamiya gong mi, sin zang tamiya gong mi. Biar macam ni jadi. Lalu tu macam kau, lalu biro macam si kau ni macam mana? Kau ni lalu di lay lalu ini si kau memuji lalu macam kau ni tu dia bawa ni, hancur na. Kau na le biro ini si kau macam mana? Kau orang lo biro jangan le kau ini si dia kau macam siapa? Si ni macam kau kudo ni macam si biro dah kau na, hula. Oh tu lo kau lo biro macam ni jemmy biar biar ni sama. Kau na di luh luh ho sura di bahagian ni muiya me, si kau ni muiya me, hansang bi luwa mama ho. Tanya Thai ni yad le tuar le layang ni sura hansang bi luwa ma, mahu bu si kau si yin, si dina kau si yin, si kau si di, si kau si yin luh dah le kudo hansang zia melu rabu, biar dah le kudo hansang zia le melu rabu, senza demi le kudo hansang zia le melu rabu, kudo di senza ye dah le balu aku tu piya dah le lu me. Pijaya sen-sen di sira nama kau gelo, sira nama kau ni mami gelo, si kau ni mami gelo, si kau ni macam muang gelo, adiwana biasi macam kelo kudo, kama bisyoga kudo kani ne, Yesus mampu gelo, sira nama kau ni ne, Yesus mampu gelo, odaya nama berita bang turu kau lo, daya cina sura sira nama kau ni muira, hoda, sira nama kau muin si kau ni. Si biri ni ada kudo. Si kau ni si loga lo, leh lo lo malo lo lo, nying nying menying nying nying, thay thay ya ya, tuan tuan layang layang, hari pi na. Si kau ni si rana kau ni si kau ni biro, oh kudo kani, kudo kani kau yang kani biro, piakne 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 kani, yang ni misu lai dulu ni, tada tuan bi nausong jaro, pakui tuan mah, hula, awiza caw caw niu baru pi na. Kuai pi dah, pihak sih guru mian jilid, eri dah kuai dah. Nih bang sangwe dua le, yahana sih mian jilid, eri dah kuai dah. Yahana pihong atau ni le duri le, eri dah kuai ong atau ni dah. Pihak ni dua le zaman o, tuh bau la. Ada lo pihak ni dua ni, aku le kudo pi le kudo, cobi le, sing le, chan le, yul le, jam le, ni mian biro, ku le, kau le, nau le, kau le, sing jauh pi le, yul le, kau nau, jam le, sura. Kan solo, jom nari yoga kulo, maya bu, hodam mula.
Urujang Aharajang Pabyan Haro Kulo Mayaba Wood, Sejong Pit, Sejong Yogi, Kong Yangani, Kong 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 Now, so Jado, we better than Yangani, Bido, Aria, Menya, Jabi, Nepango, Yan and Bari, the Yana, Brida, Bonduro, Bono, Nale, the Bob Otolo, Chincha, Jugo, Atom, Nine, the Pin, Nepango, Yan and Yang Nine, Yamau, Pu, Nine De, Duro Gondi, Pitja, Aziko, the D. Not hung, I young, as it, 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 not hung, I young.